အဆင်ပြေပါတယ်ကျွန်တော်တို့ဘဝကျွန်တော်တို့ပတ်သက်ခဲ့တဲ့တက်တန်း6နှစ်မှာအကြဆုံးပြတ်ဘူးလားဆိုလို့16ရက်လောက်ပဲရှိပါတယ်အပြင်မှာလည်းအဲ့တိုင်းပါပဲဆိုရှယ်မီဒီယာပေါ်မှာအဲ့လောက်မတင်ပြတာမတင်ပြဘူးဆိုတာလည်းအဲ့လိုအခုလိုမျိုးပေါ့နော်အဲ့လိုတစ်ခုခုတင်လိုက်ရဟိုပြောဒီပြောတာကောင်းတာရောဆိုးတာရောအဲ့လိုများသွားပြီးတော့ရှုပ်ထွေးသွားမှာကျွန်တော်မလိုတဲ့အတွက်မလိုချင်တဲ့အတွက်မတင်ပြတာပေါ့နော်ပြင်ပြပါတယ်ကျွန်တော်တို့ဘောကကျွန်တော်တို့ပတ်သက်ခဲ့တဲ့တက်တန်း6နှစ်မှာအကြဆုံးပြတ်ဘူးလားဆိုလို့16ရက်လောက်ပဲရှိပါတယ်အပြင်မှာလည်းအဲ့တိုင်းပါပဲဆိုရှယ်မီဒီယာပေါ်မှာအဲ့လောက်မတင်ပြတာမတင်ပြဘူးဆိုတာလည်းအဲ့လိုအခုလိုမျိုးပေါ့နော်အဲ့လိုတစ်ခုခုတင်လိုက်ရဟိုပြောဒီပြောတာကောင်းတာရောဆိုးတာရောအဲ့လိုများသွားပြီးတော့ရှုပ်ထွေးသွားမှာကျွန်တော်မလိုတဲ့အတွက်မလိုချင်တဲ့အတွက်မတင်ပြတာပေါ့နော်ဒါဒီတစ်ခါကလည်းကျွန်တော်စိတ်ထဲမှာလည်းဘာမှမရှိပါဘူးကောင်းပါလေးဗီဒီယိုကျွန်တော်သဘောကျလို့ချစ်လို့ share လိုက်တာပေါ့နော်ဒါပါပဲဟိုနေ့ကပြန်ကြည့်တော့ကြွားတက်တာကြာဘာကြောင့်အော်အောက်ကကောမန့်နေမှာကျွန်တော်ဖန်တွေကအရင်အဲ့လိုပြောနေအောင်အဲ့မတိုင်ခင်ကလည်းကျွန်တော်ဖန်၃-၅ယောက်ရှိတယ်ကျွန်တော်ကိုမက်ဆေ့ချာမစကားလာပြောရင်တို့မှအဲ့လိုတို့ရည်စားရှိတဲ့အကြောင်းလေကျွန်တော်ကိုအရင်ကြွားရအဲ့လိုဟိုထားပါတော့မန္တလေးမှာကျွန်တော်ပါဝင်တဲ့ဇာတ်ကားဖြစ်တဲ့ရည်ရွယ်မှုကားကိုတို့ကြည့်ဖို့သွားတယ်အဲ့ဒါကိုဒီတိုင်းပြောလိုက်ရတယ်နော်မန္တလေးမှာရည်ရွယ်မှုကြည့်ဖို့သွားတယ်မဟုတ်မန္တလေးမှာရည်စားနဲ့ရည်ရွယ်မှုကြည့်ဖို့သွားတာလက်မှတ်ကမရအဲ့လိုမျိုးပေါ့နော်တခုခုဆိုကျွန်တော်အရင်ကြွားရဆိုတော့ကျွန်တော်လည်းအခွင့်အသာတဲ့အချိန်မှာပြန်ကြွားတဲ့သဘောပါပဲဟုတ်တကယ်တမ်းတော့ကိုယ့်အရှိတိုင်းကိုနေတာတော့ကောင်းတာပေါ့နော်ကိုကအရန်မရိုတာပဲနဲ့ကောင်မလေးကရိုတာရန်လိုချင်နေဆိုတော့လေတိတ်တော့လည်းအဆင်မပြေဘူးကျွန်တော်လည်းအကြံမပေးတတ်ဘူးဗျာအရန်ရောမရိုတာပါဘူးဒါပေမဲ့ချစ်တတ်တယ်ကျွန်တော်ရဲ့ဘိုင်းနေမှာသူရိုက်တဲ့မြှူကျင်နေမှာလည်းကျွန်တော်ပါပါတယ်ကျွန်တော်လည်း behind the scene တွေရိုက်ထားတာရှိတယ်သူရိုက်နေတော့လည်းကျွန်တော်ရိုက်ထားတဲ့တပုံနဲ့လည်းရှိတယ်အာစားလုပ်တဲ့ဟိုကကျွန်တော်သူဝတ်တဲ့ပုံစံသူရိုက်တာလေးကျွန်တော်သဘောကျတယ်ပေါ့နော်အဲအဲ့ဒီတော့ကြာနေတယ်ဆိုတော့သူဗီဒီယိုလေးအဲ့ဗီဒီယိုလေးကျွန်တော်တင်စေချင်တယ်ဒီဗီဒီယိုလေးတင်มาပါညာပြောပြီးကျွန်တော်ကိုယ်တိုင်သဘောကျလို့အဲ့တိုင်းပဲပေါ့နော် share လိုက်ဟာအများကြီးပဲအရင်များတယ်ဗျာဘယ်လိုပြောအောင်လဲဘယ်လိုပြောဖြစ်တာပေါ့အဲ့လောက်အဲ့လောက်ကျွန်တော်ကြိုးစားနေရတာကြာပါပြီကျွန်တော်ကြိုးစားအဲ့အဲ့လောက်ပါကြာပြန်ပေါ့နော်အဲ့လောက်ပါပဲကျွန်တော်လည်းမပြောတော့ဘူးစပိုင်လောက်ပါလားအခုလောလောဆယ်တော့ကြိုးတော့မပြောတတ်သေးဘူးကျွန်တော်သူနဲ့ညီရအောင်ဟုတ်ကျွန်တော်အများအားဖြင့်စိတ်တိုင်းကြပဲနေရတာ။အချင်းကတော့ပေါ့ပါလေးပါပဲ။ကျွန်တော်တို့ငွေဆောင်မှာသွားပြီးတော့ဖန်ပြီးတော့ငွေဆောင်မှာရေးတယ်ငွေဆောင်မှာတွင်းထားတဲ့သချင်းမှာကျွန်တော်တထိုင်တဲ့သချင်းရေးပြီးတော့တထိုင်တဲ့သချင်းတွင်းတဲ့ကိစ္စတွေမလုပ်ဖြစ်တာ5-6 နှစ်ကြာခဲ့ပါပြီ။ဒါပေမဲ့ကျွန်တော် level ကညီကိုမောင်နှမတွေနဲ့ဒါပထမဦးဆုံးတထိုင်တဲ့ရေးတထိုင်တဲ့တွင်းပြီးတော့လုပ်ဖြစ်ခဲ့တဲ့တထိုင်တဲ့အဲ့နေရာမှာပဲရိုက်ဖြစ်ခဲ့တဲ့သချင်းမှာဟုတ်အော်ကျွန်တော်ရေးတဲ့ဟိုကကျွန်တော်သိပါတယ်ကျွန်တော်တမျိုးလေးကိုကြတော့တောက်လျှောက်ဆိုတဲ့ခါကျတော့တမျိုးလေးတိုင်းပဲပြီးအောင်မဆိုတော့ဘဲနဲ့တစ်ကိုဖျောက်လိုက်တာပေါ့နော်အဲ့လိုဆိုတာတော့ဒါတခုခုတော့အဲ့လိုထူးကြမယ်လို့ထင်တာပဲလေနော်ဟုတ်အားပေးတဲ့အသီးမှတ်ပြုတဲ့အတွက်ဝမ်းသာပါတယ်ဗျာဟုတ်ကဲ့ကျွန်တော်တယောက်တည်းလှုပ်လှုပ်နေတာပေါ့နော်ကျွန်တော် YID ရက်ဆိုင်တက်ဆိုပြီးတော့ကျွန်တော်လို level ကနေပြီးတော့ကျွန်တော်တယောက်တည်းကျွန်တော်အတွက်ပဲသချင်းထုတ်တဲ့ဟာကျွန်တော်ရက်တည်နေတာပေါ့နော်ကျွန်တော် GOAD အခွေထွက်ဖို့ brand နေတဲ့ချိန်မှာဒီ VJ team ကညီကိုတွေနဲ့ကျွန်တော်ချိတ်ဆက်မိတယ်ကျွန်တော်ရဲ့ management တွေအကုန်လုံးကိုသူတို့ like ကင်ပေးတယ် like ပြီးတော့ဖန်တီးပေးတယ်ဆိုတော့အဲ့ကနေကျွန်တော်တို့ယုံကြည်မှုတွေတစင်တိုးလာတယ်ပြီးတော့ဒီ label မှာပါတဲ့ညီကိုမောင်နှမတွေအကုန်လုံးရဲ့ဖန်တီးမှုတွေကိုလည်းကျွန်တော်သဘောကျတယ်ဆိုတော့ကျွန်တော်တို့လက်တွဲပြကြတယ်ပေါ့ဟုတ်သဘောကျပါတယ်သူ့ရဲ့ဒီ design ကိုပေါ်ပါမှုတွေရောကျွန်တော်သဘောကျပါတယ်ဟုတ်ကဲ့ကျွန်တော်တို့ကတော့ဒီသချင်းဖန်တီးရဲ့လူဖြစ်တဲ့အတွက်သချင်းနားထောင်တယ်အဖုံးပြောတယ်နောက် game ဆော့တယ်ဓာတ်ပုံရိုက်တယ်ဘောနော်အဲ့ဒါတွေနေပဲအချိန်ကုန်ပြစ်တာများပါတယ်အဲ့တော့ဒီ Camo 20 Pro ကဘက်ထရီဘိုင်းဆိုင်ရာရောကင်မရာဘိုင်းဆိုင်ရာရောကောင်းမွန်တာဖြစ်တဲ့အတွက်ကျွန်တော်တို့နေတော့အကွက်တီပဲပေါ့ဟုတ်ကဲ့ပါဟိုဟာပရိသတ်တွေအားလုံးပျော်ရွှင်ပါစေကျန်းမာပါစေအနေကင်းပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျေးဇူးအများကြီးတင်ပါတယ်